ဟုတ်ကဲ့လူကြီးမင်းမင်္ဂလာပါခင်ဗျာကျွန်တော်ခုပြောပြပေးမှာကတော့ဖုန်းနေပတ်စဝေါမေ့သွားပြီနော်ဆိုင်မှာလည်းတော့မပြချင်ဘူးဈေးကြီးပေးပြီးကဲဘယ်လိုလုပ်ကြမလဲအလွယ်ကုစုံပတ်စဝေါဖွင့်နည်းလေးဖြစ်ပါရယ်ခင်ဗျာကဲဘယ်လိုလုပ်ကြမလဲဖုန်းမျိုးစုံမစိုးရပါတယ်နော်ဟုတ်ကဲ့ iPhone တွဲတောင်ရပါတယ်တဲ့ဗျာကျွန်တော်ခုနကခောက်ကြည့်လိုက်တာ iPhone တွဲကို lock ဖြင်းနည်းပါပါလာတယ်ပါလာခြင်းဖြစ်ပါရယ်ခင်ဗျာဟုတ်ကဲ့ဘာပဲကြောစလိုက်ကြရအောင်ကဲဘယ်ရစပါမယ်ကျွန်တော် Google ထဲဝင်ကြမယ်နော်ကဲစာပြီးဝင်ကြမယ်โอเค

तो her resolve ခွာဗျနော်ဝင်ကြအောင်ဒါမဲ့ဒီမှာအထူးအရေးကြီးတာတစ်ခုပါဗျဒီဟာဟိုဒီဟိုနိဗိဒာပိုင်းလေးကိုအုံးပြမယ်ဆိုတော့ကျင်အဲထဲမှာပါတယ် data အချက်အလက်တွေအကုန်လုံးပြက်သွားမှဖြစ်ပါတယ်ဗျဟာဟုတ်ပြီအမှကျွန်တော်အငင်းပောကြရရှိလာတယ် data အချက်အလက်မပြက်ခြင်းလို့ငါတို့ကဖုန်းဆိုင်သွားတော့ပေါ့ဟဲ့ဖုန်းဆိုင်သွားကြမဟဲ့အဲအဲ့လိုမပြောလိုက်ရင်ဒါတက္ကူမှာဒါအရေးပေါ်နေနေဖြစ်ပါတယ်ဥမာဗျဟိုပေါ့ဖိုင်လေပါသိအရေးပေါ်ပေါ့အမှကွကွ ကွာမာတရားရော်ကဲချင်းနေအေးသူ့ရဲ့ဖုန်းထဲမှာသူ့ရဲ့ data ချလိုက်လေရှိတယ်။ကွာဖုန်းကိုဖွင့်လို့မရအောင်မာတရားရော်ကလမ်းမှာတွေ့ရပြေကျွန်တော်ကားတိုက်သွားလို့ဆိုပါဆိုနော်အေးသူ့ရဲ့ဖုန်းကိုကျွန်တော်ယူဖွင့်မယ်။ဆိုင်ရည်ရေးတော့တွားလို့တွားလို့မရတဲ့နေရာတော်ကြီးမြေမဲပါ냐 quick quick အဲ့လိုရောက်နေမယ်။ဒါမှမဟုတ်ကိုကိုတိုင်းပဲပြန်ပစ်ဆွဲထားတဲ့ခါမျိုးတွေပေါ့နော်။အဲ့ဒီတခုဂျုံလာခဲ့ရင်ပဲဖြစ်ဖြစ်ဒါအလွယ်ဆုံးနည်းလေးပါ။ကိုစီမ ဟိုဘောဖွင့်ဖို့အတွက်ဒီအဲဘယ်ဖုန်းမျိုးစားကိုဘယ်လိုဖွင့်မလဲဆိုလဲဟာလीနောက်ကလေးနဲ့တခါတည်းဂျွတ်တင်မှဝင်နဲ့မှတ်ထားတာပေါ့အဲ့လိုမျိုးအရေးဟုတ်အချိန်မှာတုံးဖို့အတွက်တခြားသောဖုန်းတစ်ခုရောလို့ပါတယ်ကိုကနီးရိုရှာမှာဟုတ်ပြီဗတ်အဲ့ဒီချင်းချက်လေးရရှိရဲ့နော်အထက်မှာပါတဲ့ data တွေကုန်ပြတ်သွားတယ်အမြန်ဆုံးဖွင့်နည်းလေးပါတကယ်လို့ဟိုဆိုင်မှာသွားပြီးတော့မဖွင့်ခြင်းဘူးအော်ဆိုင်မှာသွားပြီးတော့လောက်မဖြစ်ခြင်းဘူး service fee အော်ဒီဘော service fee များတယ်ကိုကပဲလောက်ကြီးကြပါမယ်ခင်ဗျ အဲ့လိုမျိုးလှုပ်ကြည့်ချင်တဲ့သူတွေတလေရပါတယ်။ဟိုအထဲမှပါတဲ့ data chart လေးအများကြီးမရှိသေးတဲ့သူအစုံဆုံးခံနေတဲ့ခံနိုင်တဲ့သူမျိုးပေါ့။ဟုတ်ပြီဗျာ။ Okay စားကြစားလိုက်ကြ။ Oppo SF70 ရိုက်လိုက်ကြတော့ဘယ်လဲရောက်ပါ။ Okay စုံပါတော့ performance ဆိုရတယ်။ On ဒီကျတော့ဖြတ်ပြမယ်နော်။ Okay ဒီမှာအဲ Okay စားလိုက်ကြအောင် power key နောက်တော့ power key to of the device of us အရင်ဆုံးနောက် power key ကိုကျွန်တော် short while order to top အော်ပါဝါကီးကိုပိတ်လိုက်မယ်ပါဝါခလုတ်လေးပါဝါဘာတန်လေးကိုကြောနှိပ်မယ်နောက်ထပ်ဘာတန်တွောင်းအောင်ပါ volume down အတန်အတန်တိုးရခလုတ်ရယ် next step press and hold the volume down and power button of a couple of second နောက်ခုရှင်တယ်ရောခပ်ပေးပါဘောနောစကက်အနေနဲ့အာတွဲပြီးရောက်လောက်ဆောင်ပေးမယ်ခလုတ်နှစ်ခုပြန်နှိပ်ထားပါဗျာနောက်ခပ်ပေးဆိုတာတွဲပြီးလောက်ခိုင်းတာ Okay ဟုတ်ပြီဗျာနောက်တစ်ခုနောက်နောက်ထပ်တစ်ဆင့်က pokie aso az opo logo အပြာ on the screen ကြည့်တာဗျ နော် release ဖြစ်လာလိမ့်မယ် Oppo logo ကြီးပေါ်လာလိမ့်မယ်အဲကြရင်ကိုရီဟိုဘောရွေးပြရမပေါ့ well done အဲ့မှာကိုရွေးပေးလိုက်တို့တွေကမှ power မဟုတ်လေ well done you are expert mu expert mu ကိုကျွန်တော်ရွေးပေးမယ်ဒီမှာဆုံရောပေါ့ဒီမှာဒီမှာကိုဒီမှာဟိုဟာထုတ်ချင်တဲ့ data တွေလဲကိုထုတ်လို့ရအောင်မ install from sd တဲ့ဒီမှာ sd card လေးပါရေးပါ install တွေလုပ်ထားလို့ရတယ်နော်ပြီးတော့မှ reboot နှိပ်ချပလိုက်ပြီးပြီပြွင့်ပြီဗျာ okay ကဲဟောနောက်တစ်နေသန်းကြည့်အောင်ခင်ဗျာ okay ပါဗျာ အင်းဖုန်းဆိုင်ကောင်းမလားဖုန်းဆိုင်က iPhone 12ဆမ်းမယ်နော် iPhone ဆိုတာတကယ်ကို max security privacy အင်မတန် max နီးပညာမြင့်တဲ့ဖုန်း။သူကဒါနဲ့လေအဓိကနာမည်ကြီးတာပါလေဗျာနော်။လုံးဝနော်ဒါပေမဲ့ကောင်းတဲ့နေရာမှာအတုံးချဖို့အတွက်တော့မဟုတ်နော်။ကျွန်တော်အရေးပေါ်အရေးပေါ်ဂျုံလာတဲ့ခါရင်အတုံးဖို့အတွက်ပေးခြင်းဖြစ်ပါတယ်။ကဲ iPhone 12ချပါပြီ။ဟုတ်ပြီဗျာ။ အာဒီမှာဒီမှာကျွန်တော်ပမာ iPhone 12 recovery mode ရိုက်ရှာလိုက်ပြီးဖြစ်ပါရယ်ခင်ဗျာ။ဒီအပေါ်အဒီမှာနော်။ဆိုတော့ဒီမှာရိုက်ရှာတယ်ဒီမှာအပေါ်ဆုံးမှာပါလာရွတ်လား။ဒီမှာလေ။ link နဲ့နော် WhatsApp link နဲ့ဝင်ပြီးပို့ပြီးတော့ဒီမှာအောက်မှာ website link ဖြစ်ပါတယ်။ How to restore iPhone 12 into recovery ဘာညာအကွိကွ။ဒီမှာမလဲပြတာနော်။နော်။ Press volume up and release and match to say need to press volume down and release start 3။ကြည့် directions လေးကြည့်နေမှာမခွဲတော့ရိုးရိုးပြတာ။ โพสโพสตะละเเนณีถาမျ <ho> no, ိုးตွားပြီဖြစ်တယ်ဆိုတော့ website แท้ဝင်ပြီးသေးချာပါวะလေလေးလိုက်ကြည်အောင်ဗျာဟုတ်ပြီဗျက်แกเป็นหนามาเลยโอเคဒီမှာเนาะ iPhone 12ကို restart automatically e boot back to the last screen ပြန်ရောက်သွားโอเคသော်ပြီเนาะရလို့ဗျာအကျောနှလုံးမဲ့ဗျပြပြလာနောက်တစ်လုံးပါထပ်ပြပြင်ကြောင်းမလဲ Oppo ဆိုပါ Xiaomi เนาะ Xiaomi တယ် Xiaomi ولا Redmi ပေါ့ဗျ Xiaomi 9 Pro Okay we go right move Ờ join မှာ video file နေတော့ပါနော်ဒီမလဲ Oh dude undo boot and do, bar, no? No, do, oh, do, oh, do regarding okay တ okay. ရ oh, ာ yeah. it, ya, no? းမယ် Ờ tutorial တော့လည်းဝင်နေလားအလျှောက်ဝင်တယ် YouTube ရဲ့ယောက်ပါဒီမှာ YouTube မတွေ့လိုက်နော်အဲ့မှာ ဒီမှာဗီဒီယိုလေးလက် share ပြဗျာဒီဟာဒါဗီဒီယိုလေးယူကြီးပြီးတော့ဖြုတ်ပေါ့ဗျာကဲဒီမှာတွေ့လာ main menu တွေภายไปပေါ်วะဘီโอเคဟုတ်위ဗျာအားလုံးမែនလို့ဆိုရင်အေးချမ်းပါစေကောင်းသောနေ့လေးဖြစ်ပါစေခင်ဗျာဘေးရန်ကင်းပါစေအဆင်ပြေကြပါစေခင်ဗျာ